မင်္ဂလာပါခင်ဗျာဒီနေ့ပြောပြပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာတာတီရေးတဲ့တာတီကိုတစေ6တဲဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ဇာတ်လမ်းလေးရဲ့နာမည်ကတာတီကိုတစေ6တဲအဲ့ဒီတုန်းကကျုပ်ကအသက်12နှစ်ပြအတန်းက6တန်းမြို့ချောင်းမှာတက်နေတာကျုပ်ဘာကြီးမှာနေရလေဗျာအရင်ဝိထုတွေမှာကျုပ်ဘာကြီးအကြောင်းနေရေးခဲ့ဘူးပါတယ်ကျုပ်ဘာကြီးကထညချောင်းသိကြိုက်တာဗျထညချောင်းတော်မှမြောက်ပိုင်းတီယာလမ်းမှာနေတဲ့ဒေါ်မြကြီးထညချောင်းကိုသိကြိုက်တာဗျတခါတခါထညချောင်းဝင်အချောင်း90ဝယ်ရတာဗျကျုပ်ဝယ်လာတဲ့ထညချောင်းတွေကိုဖန်ပလင်းကြီးရဲ့ထည့်ပြီးတင်ထားတာဗျပြီးတော့မှနည်းနည်းချင်းယူစားတာဗျဒီညလဲကျုပ်ကိုမြို့မြောက်ပိုင်းမှာထညချောင်းအဝယ်လွတ်တယ်ဗျတာတီမင်းဆိုင်မှာတင်ချာတွက်ပြီးဒေါ်မြကြီးရင်ကိုတောင်းအောင်ကွာပါကြီးကိုထညချောင်းဝယ်ပေးဦးကျုပ်ကပါကြီးရဲ့ထညချောင်းပလင်းကိုလှမ်းကြည့်လိုက်တယ်ဟုတ်သားဗျပါကြီးမှထညချောင်းကုန်နေတာပဲသူများထညချောင်းတွေကဆယ်ပြားပဲပေးရတာတော်များကြီးထညချောင်းက15ပြောင်းအောင်ပေးရတယ်ဗျကောင်းလေကောင်းတာကိုပေးရမှာပေါ့ဗျာဟုတ်ကဲ့ပါကြီးကျုပ်ပြန်တော့ဝယ်ခဲ့မယ်ပါကြီးကကျုပ်ကိုထညချောင်းမို့ခုနှစ်ချက်ဝယ်ပေးလိုက်တယ်ကျုပ်ကဆရာကြီးမှညာဘက်သွားပြီးတင်ချာတွေ့တာလေဗျာကျုပ်တို့တင်ချာဆရာဥမောင်တုတ်ဆိုတာအသက်40လောက်ပဲရှိသေးတာဗျလွတ်စည်းကမ်းကြီးတဲ့ဆရာကြီးပေါ့ဗျာဘယ်ចောင်းသားကိုမှမျက်နှာသာမပေးဘူးဒါပေမဲ့စေရနာကလည်းကောင်းချက်ဗျာဥမောင်တုတ်ကလူပြိုကြီးဗျတယောက်ထဲနေတာသူ့ဟာသူထမင်းချက်စားရတာတင်ချာတင်တာတော့လွတ်တော်တာဗျကျုပ်တို့တွေအကုန်လုံးကသူ့ဆိုရင်ချစ်ကြောက်ရိုသေးပဲတင်ချာတွက်ရင်တွက်ရင်နဲ့ညာ9နာရီကျော်သွားရောဗျကျုပ်တို့တွေလည်းကိုယ့်အိမ်ကိုပြန်ခဲ့တာပေါ့ဗျာကျုပ်ကတော့မပြန်နိုင်သေးဘူးဗျမြောက်ပိုင်းကတီယာလန်းကိုတယောက်တည်းခြိတက်ရတာပေါ့ဗျာကျုပ်တို့ဆရာဥမောင်တို့အိမ်ကထွက်လာကလေးကနင်းနေစားကြနေပြီဗျတီယာလန်းကတော်များအိမ်ရောက်တော့လမ်းပေါ်မှာနင်းနေပိတ်လို့တော်များတို့အိမ်ပေါက်ဝါကိုတော့ကျုပ်မှမနှဲရှာဦးရတယ်ဟဲ့တတိနင်းမကြီးစားဖို့ထင်းချောင်းလာဝယ်တာလားဟုတ်ကဲ့တော်များရဲ့တတိရဲ့ထင်းချောင်းဝယ်ရတာများဆော့ဆော့လာရောပေါ့ပြီးတော့တယောက်တည်းဟုတ်တယ်ဒေါ်မြရဲ့ကျုပ်ကဒေါ်မြကိုရေပြပြီးပြန်ပြောလိုက်တယ်ရပါတယ်အရင်မြရဲ့ကျုပ်ကမကြောက်တတ်ပါဘူးမကြောက်တတ်တာတော့ကောင်းတာပေါ့ဟဲ့နေုံဟိုတနေ့ကဒီတဝမ်းကြုံမာနေတဲ့ပြူကျဲမကိုမြောက်ဘက်ကန်သားကြီးမှတစ်စီနဲ့တွေ့လာလို့တဲ့နင်းပြန်ရင်အဲ့ဒီဘက်ကမပြန်နဲ့ကြားလာတတ်တယ်ဟုတ်ကဲ့အေးဒီမှာဘာကြီးပြေးလိုက်တာခုနှစ်ချက်ခွဲရော့ကျုပ်ကထညချောင်းမို့ခုနှစ်ချက်ခွဲကိုပေးလိုက်တယ်ခဏနေတော့မအေးတအေးလေးမှာအတိုင်းနဲ့တိုင်းပြီးထညချောင်းလေးတွေလိုက်ဖြတ်ပေးကြတယ်ဒါပေမဲ့ပူသေးတော့ကျုပ်မှာစောင့်နေရတာပေါ့ဗျာလုံလုံအေးသွားတော့မှကျုပ်ကထညချောင်းတွေထုတ်ပေးတယ်သတင်းစာစက်ကူကြီးနဲ့ထုတ်ပေးတာပေါ့ဗျာတတိဘာကြီးကိုပြောလိုက်ပူပေးလိုက်တယ်လို့ဟုတ်ကဲ့ကြီးမြကျုပ်ပြောလိုက်မယ်ကဲသွားပြီပြို့အေးအေးသွားဟဲ့တတိကြီးမြတယောက်ယောက်ကိုလိုက်ပို့ခံလဲရမလားအာမပို့ရပါဘူးဗျာရပါတယ်ကျုပ်ပြန်ရဲပါတယ်အေးအေးဒါဆိုလဲပြန်ဩဟိုမြောက်ဘက်ကန်သားကြီးကမပြန်နဲ့နော်တတိမပြန်ဘူးမပြန်ဘူးအီးမြစိတ်ချဒေါ်မြကြီးကကျုပ်ဆိုလှုပ်ခင်တာဗျဘာကြီးတို့ထညာချောင်းဝင်နေကြဆိုတော့ကျုပ်ကိုသိနေတာကြာပြီနေခင်းမဲ့ဆိုရင်တော့ဈေးထဲမှာရောင်းတာကျုပ်ပဲသွားသွားဝင်ရတာကျုပ်ဘာကြီးထညာချောင်းကြိုက်ချက်ကတော့ကန်းကုန်နေဗျာတချို့တွေကဆိုရင်ဘလို့တောင်ပြောလေထင်လဲတတိယမင်းမဒေါ်မြကြီးထင်းချက်ချောင်းသွားသွားဝယ်ရတာပင်မန်းပါလေကွာမင်းဘကြီးကလည်းလူပြိုကြီးဒေါ်မြကြီးကလည်းအပြိုကြီးပဲကွာလူတွေတူမတွေနဲ့နေရလေမင်းဘကြီးကိုဒေါ်မြကြီးနဲ့ပေးစားလိုက်ကွာဒီတော့မှထင်းချက်ချောင်းနဲ့ကြဲတော့နှိုက်စားပြီးတော့ကွာမင်းလည်းထင်းချက်ချောင်းဝယ်ရတဲ့ဒုက္ခကတက်တာသွားတော့ပေါ့ကွာကျုပ်တို့လန်းနေကကိုတင်သိန်းတို့ကိုခင်သိန်းတို့ပြောတာဗျဒီလူတွေကလွတ်နောက်တဲ့လူတွေပြောဒေါ်မြကြီးအိမ်ကထွက်လာတဲ့အချိန်မှာလမ်းပေါ်မှာနှင်းနေပိတ်နေပြောဝိုးကောင်တော့မမြင်ရတော့ဘူးဒေါ်မြကြီးကမြောက်ဘက်ကံကမပြန်နဲ့လို့ပြောမှကျုပ်ကမြောက်ဘက်ကံကိုခြေဥ့လှဲ့ပြီးသားဗျဒါတီဆိုတဲ့ကျုပ်က
大没有家来，十数年的时间，退路也是那么好不呀？第六标，就都没有嘛个，到底感情哪感情的？再看看没有一些把嘛呀，一点干过一些干路可家的，那我再看看没有也没有把嘛呀，大家第干过没有干路可家的，第干情哪干？那么三步的都是啥呀？一些干过干了几路可比，没有干过那哪干路可家的？大妹妹。没有路的个，爱的难买的，不多嘛，不考察吧，无边。现在苗干路被考察了，就苗干被个变了大边，不差两多些。地下两个土皮，俺好抽查下来。毕竟谁要会找两路考的，两单通得来路线了，就怕今年的业务人员个股要跌边。大妹妹，爱的两个两些大波边。苗被赶忙往的小来，你离边，赶忙送人的，谁有那也是赶不过要么？也是跟家人呢，当归兰、杏兰、黄牛兰、格那马兰、嫩枝兰、疙瘩兰熟的，半那每年兰都摇摇表。二里兰里的嘛，再点兰俺的撇少，把今年的这些多兰我包打几百表。就赶忙包谷打开的，你别说呢，地兰包嘛，十倍女皮撇来没容表。苦了，钱俺们洗着，你那个背你要站的了，路多路烂，没洗得了股皮的表。就看到雷格里斯来打米，把这些天天抢着过不留保镖，就赶忙来要着，赶忙马赛表他的，可弄了这边奥马，没克里掉好边，赶把过切差被抢你了，这边过闹多死他的，抓着我老弟这边个炸你的，都摸你的阿边，谁敢穿你的，就也比较难找呢，好吧边，我的阿妈下一定给我你的阿边，第二阿苗第六车嘛，让我你的说。都照顾不及路片马宝贝啊！以前那贵了啦，连面也贵了啦，都苦苦被你骂了，就准备着杀小了。大妹妹，吃得了那老小不一样呢，就动个那些多嘞。你老小几点给我内帮讨厌？一天空家呗，得养家是多嘛，收下的一边，就吃吃那边来起来的。爸爸东说，我们家地路吃马呗，没给掉，苗干那个空家呗，得得多屋里一边。以下给啥路路标价了吧，贝贝？李妈妈，就那么大地吧，就白姑娘们来买表啊？你让我们的爸奶买哎？就讲我那天没有得明年来着看瓜老提过改表，表来大表，没有得米干了，我那龙马贝贝，下几天给我那来大表，古龙等等中你条了吧贝？李爸妈哎，李老提来不话过，胸部贝爸那边，就嘞，这到老马的老是跟龙奶奶表比，你得来大我贝啊？没有这么严格的话，奶奶要多少的？就来奶奶阿着拉比特别来的。我问奶奶妈耶，就个婆婆兄妹俩没有在屋边，门那个地路车马呗，好里苗干几的不？就悄悄妈的空车呗，姑姑送新人到屋里，他没有我们撇点屋边，他老家个兄妹多了。好，来拉呗，来拉呗，就把姑撇撇来来拉呗，就是这今天多的一边，我奶奶妈个就表达我多包多的包买表。哦，咱那把奥塔的米纳沃个来的个配来的，哈哈，奥姆利亚，就我来的，但个，你那个跑车多有标，米纳个标记标，那是有那康有不是有，爸妈没修，这是，就不是个奥维来比个来标，还讲哩，一代空车了啊，白乌路标悄悄米纳今年没买个，就个奥标来的，但个，那个呢，就个上中来的路吧，贝贝。干毛蛋，米鸡巴骨，吃家也得那么地乌呀！你连马论懒得留呗？干毛松露两毛要多嘞，十比你家呗？看我喂嘛，没想恁两个里对的一边，就谁天嘛，阿得多来一点呗？哎，你没想谁家这个，就十比你的，哈，交代你一边，人家是米国中路，啊，交代怕一个三等米，米给的有一年骗你达标，米国一年骗你一单啊！这些些呢就炸你啊嘞！穿山老师的，这毛大人呢烧他的脚底里耶，带着龙骨，就个皮拍来的。嘿，等下把皮拉拉喽！这是一边，这是，就个这是朝来路边。嘿，别你阿妈喽！那赶紧也赶毛妈边。嘿，把路边朝来路，提老两拉拉喽，等下耶。脚底把几个卡叽公公的，迷糊的个呢，三米大阿边。不要把那肉扒耶！干毛毛毛，没看见我你俩对路，没我不，不怕我胸不背部就敢表达阿边，比如，明天干没嘛的要，
干毛内空差被递给了张磊，表表被你递来打阿表。哎，等下你表来来好打阿表。哎，哎啦，杜明娜，哎，杜明娜个把表留了。杜明娜我周边来表来打，我们嘞表姨内容接待你他那边怀疑，才表白阿嘿。阿怀疑个每个人年年没你打阿表，杜明娜嘛，那是你不识的。那看你爸妈妈把我表姐表白五六百表小姐破的，哎，好啦，大叔人，第六名男苗听买的等个，哈，我们那边表小姐吧啦，破几个，这表叔叔呢就被我那边来的，我们那边破几名男买嘞，那是人那看你不识的，爸妈妈把我表白五六表小姐呗，别比表别比，就论你让我比大表。嘿，等下大叫下来过，阿婆阿姨个照顾我表来的一边，你个来背你让我站你那边，就来慢单边呢，就把钱收回回来的，都拿一片的右边，大妹妹，就等下先身配到一片的路，到底在包边？嘿，大嘴巴啦，身配谁来了啦？毛几班子呢？别看你让我比来阿拉喽，就把门表来那边，空在那里把马问他一呢，毛说没得片的那边。嘿嘿，神秘，一看看咱面面，皮皮刀真的，皮皮刀，神秘，皮皮看哪里有，皮皮刀来多嘛？这皮皮啊，毛皮拉罗拉表，没把皮拉罗红花扎的呀。神秘把乌云山岗美女就个皮皮个，看着都皮皮来的。看哪里了？神秘也把个照顾，樱花的来不为的，刚刚路有把机会看见人家抢的。这超嘛，这么讲给我呀。